မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ဒီရဲ့အတွေ့အကြုံကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအီရာအောင်ပါ။ဒီကနေ့နိုဝင်ဘာလ28ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသမီးနဲ့ကလေးသင်ငယ်တွေကိုမဒိမ့်မှုအပါအဝင်လိမ့်မိုင်းဆိုင်ရာအကြမ်းဖက်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအရေးယူပေးဖို့နိုင်ငံတကာအဖွဲ့အစည်းတွေကိုအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီကတောင်းဆိုလိုက်တဲ့သတင်း။ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်း။မတော်မိသောမိုးခါရီဇလန်တို့ရုပ်ရှင်ကနေရရှိလာတဲ့ရမုံငွေ73,600ကိုပထမအကြိမ်ဖြစ်တော်လန်ရေးအဖွဲ့တွေကိုထောက်ပံ့တဲ့တင်အကြမ်းဖက်စစ်ကောင်စီတပ်လက်ချက်ကြောင့်မိဘတင့်နေတဲ့စောမြို့နယ်ကပြည်သူတွေကိုစံထောက်ပံ့ပေးခဲ့တဲ့ဆိုတဲ့မြို့နယ်ပအဖအတိပေးလိုက်တဲ့ဆိုတဲ့တင်အကြမ်းဖက်စစ်ကောင်စီကြောင့်အေရော်မြို့နယ်မှာတလအတွင်းနေအိမ်1200ကျော်မိလောင်ပျက်စီးပြီးပြည်သူ20ကျော်တေဆုံးခဲ့ရတယ်လို့အေရော်ပအဖထုတ်ပြန်လိုက်တဲ့တင်နဲ့ဒီကနေ့အတွက်မြန်မာနိုင်ငံတပ်ဖွဲ့ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစံသားပြလူလူတပိတ်တင်တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အမျိုးသမီးနဲ့ကလေးသင်ငယ်တွေကိုမတိမ်မှုအပါအဝင်လိမ့်ပိုင်းဆိုင်ရာအကြမ်းဖက်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအရေးယူပေးဖို့အတွက်နိုင်ငံတကာအဖွဲ့အစည်းတွေကိုအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီကတောင်းဆိုလိုက်တဲ့သတင်းပါအကြမ်းဖက်စစ်ကောင်စီကအမျိုးသမီးတွေနဲ့ကလေးငယ်တွေကိုမတိမ်မှုအပါအဝင်လိမ့်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုစစ်လက်နက်တစ်ခုဖြင့်အသုံးပြုနေပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အကြမ်းဖက်စစ်အုပ်စုကိုအရေးယူပေးဖို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကနိုဝင်ဘာလ28ရက်နေ့မှာတောင်းဆိုခဲ့ပါတယ်။အမျိုးသမီးတွေဟာမြန်မာတော်လှန်ရေးတက်လျှောက်မှာပါဝင်လာခဲ့ပြီး2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းတော်လှန်ရေးမှာလည်းရွရွချွန်ချွန်အလွှာသီးသီးကနေပြီးတော့ပါဝင်တိုက်ပွဲဝင်ခဲ့ကြောင်း2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလက်လန်းမီတဲ့မှတ်တမ်းတွေအရတပ်ဖြတ်ခံရတဲ့2329ဦးကျော်အနက်အမျိုးသမီး308ဦးအသက်ခံရကမတရားဖန်ဆီးခံရတဲ့16432ဦးအနက်အမျိုးသမီး3434ဦးမတရားဖန်ဆီးခံခဲ့ရတယ်လို့ဖော်ပြထားပါတယ်။အကြမ်းဖက်စစ်အုပ်စုဟာအရွယ်မရောက်သေးတဲ့ကလေးငယ်တွေအပါအဝင်အမျိုးသမီးတွေကိုမရင်းကျင့်တပ်ဖြတ်တဲ့အမှုဆက်နွှတ်မှုရှိခဲ့ပြီးဖြစ်ကြောင်းသတင်းမီဒီယာရဲ့ဖော်ပြချက်အရအမျိုးသမီးတွေကိုမရင်းကျင့်ပြီးတော့မိရှုတပ်ဖြတ်လက်ဆဖြောက်တဲ့အမှုတွေက40မှုအထက်ရှိပြီးတော့အုပ်စုလိုက်မရင်းကျင်တာတွေညင်ပန်းနှိပ်စက်တာတွေနဲ့တခြားလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုအပြစ်မဲ့ပြည်သူတွေအပေါ်စစ်လက်နက်တစ်ခုအဖြစ်ဆက်လက်ကျင့်သုံးပြီးဆက်ရောက်ဆွေးမှုတွေကိုကျူးလွန်လျက်ရှိတယ်လို့ဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီဟာလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုအပါအဝင်အကြမ်းဖက်မှုတွေဆက်ရောက်ဆွေးမှုတွေကိုနေ့စဉ်နဲ့မျှကျူးလွန်နေပေမဲ့အပြစ်ပေးအရေးယူခံရခြင်းမရှိဘဲပြစ်ဒဏ်ကင်းလွတ်ခွင့်ရရှိနေတဲ့အပေါ်ပြင်းထန်စွာရှုတ်ချရဲဆိုပြီးလဲဆက်လက်ဖော်ပြထားပါတယ်။ပြည်ရင်းစစ်ပရိပခါတွေကြောင့်စစ်ပေးရှောင်ဒုက္ခသည်တွေအပါအဝင်အကူအညီလိုအပ်တဲ့ပြည်သူတွေကိုလူသားချင်းစာနာမှုအကူအညီထိရောက်စွာကူညီနိုင်ဖို့အတွက်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပါဝင်ကြဖို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီကဆက်လက်တိုက်တွန်းထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေတွေ့ဆုံဆွေးနွေးတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေတွေ့ဆုံဆွေးနွေးပွဲကိုနိုဝင်ဘာလ28ရက်မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအထွေထွေမှုအဖွဲ့ဝင်စီမံကိန်းဗန္ဒာယီနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမင်းစရာဦးကအမှာစကားပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့အထူးအုပ်ချုပ်ရေးဒေသအတွင်းဗန္ဒာယီလျက်စစ်ဆက်သွယ်ရေးအခွန်ကောက်ခံမှုကာကွယ်ရေးကျန်းမာရေးပညာရေးတရားစီရင်ရေးတရားစတာနဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအပါအဝင်ကဏ္ဍလိုက်လုပ်ငန်းဆောင်ရွက်ထားရှိမှုတွေကိုဌာနဆိုင်ရာတွေကရှင်းလင်းဆွေးနွေးခဲ့ပြီးအထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမြေပြင်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ပါတယ်ဆလဘီဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအတွေ့အမှုအဖွဲ့ဝင်လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြင့်အေးကဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်
အစည်းအဝေးကိုအထူးအုပ်ချုပ်ရေးဒေသမှပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်တွေအဖွဲ့ဝင်တွေနဲ့သက်ဆိုင်ရာဝန်ကြီးဌာနတွေရဲ့ပြည်ထောင်စုဝန်ကြီးတွေဒုတိယဝန်ကြီးတွေအမြဲတမ်းအတွင်းဝင်တွေညွှန်ကြားရေးမှူးချုပ်တွေညွှန်ကြားရေးမှူးတွေတက်ရောက်ခဲ့ကြပါတယ်။အခုတခါတင်ဆက်ပေးမှာကတော့မတောင့်မိသောမိုးခါရီဇလန်တို့ရုပ်ရှင်ကနေရရှိလာတဲ့ရန်ပုံငွေ 7,600 ကိုပထမအကြိမ်ဖြစ်တော်လှန်ရေးအဖွဲ့တွေကိုထောက်ပံ့တဲ့သတင်းမှာဒရိုက်တာကိုပေါက်ရိုက်ကူးတဲ့မတောင့်မိသောမိုးခါရီဇလန်တို့ရုပ်ရှင်ကနေရရှိလာတဲ့ရန်ပုံငွေတွေက 7,600 ကိုပထမအကြိမ်ဖြစ်တဲ့တော်လှန်ရေးအဖွဲ့အစည်းတွေကိုထောက်ပံ့မှုတွေပြုလုပ်ခဲ့ပါတယ်။ရုပ်ရှင်ပြသမှုကနေရရှိလာတဲ့ရန်ပုံငွေတွေကိုဒရိုက်တာကိုပေါက်နဲ့မတောင့်မိသောမိုးခါရီပြသရေးကော်မတီကတာဝန်ရှိသူတွေကငွေလက်ခံခြင်းမျိုးမပြုလုပ်ဘဲကာကွယ်ရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာဌာနတွေကိုအနှံ့ခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။အဆိုပါတော်လှန်ရေးကူညီငွေပေးအပ်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်တရားစင်နဲ့စွန့်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးသူရထောဒရိုက်တာကိုပေါက်သက်ဆိုင်ရာတပ်ဖွဲ့ခေါင်းဆောင်တွေမိုးခါရီရုပ်ရှင်ပြသရေးကော်မတီဝင်တွေဖြစ်ကြတဲ့ဥအီယာထွန်အင်္ဂလန်ဥဘန်နီဂျပန်ဥဇော်မင်သိန်းအမေရိကန်ဥဖရက်အမေရိကန်မဒန်ပဲဩစတြေးလျမတ်စကာလတ်အင်္ဂလန်တို့တက်ရောက်ခဲ့ကြပါတယ်ဆလတ်နေဆက်ပေးမှာကတော့အကြမ်းဖက်စစ်ကောင်စီလက်ချက်ကြောင့်မိဘတင်နေတဲ့စောမျိုးနယ်ကပြည်သူတွေကိုစံထောက်ပံ့ပေးခဲ့တယ်လို့မြို့နယ်ပအဖအဖွဲ့ကြီးအသိပေးလိုက်တဲ့သတင်းမှာမကွေးတိုင်းစောမျိုးနယ်အတွင်းကမိဘတင်ပြည်သူတွေကိုစံတင်200ကျော်ထောက်ပံ့ပေးခဲ့တယ်လို့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဒီကနေ့သတင်းထုတ်ပြန်ပါတယ်။မကြသေးခင်ကအကြမ်းဖက်စစ်ကောင်စီတပ်ကစောမျိုးနယ်လက်ပန်းရွာနဲ့ပစုပ်ရွာတွေကိုမိရှုဖျက်ဆီးခဲ့ရမှာ200ရွာပေါင်းအင်ဂျီ180ကျော်မိလောင်ဖျက်ဆီးခဲ့ရတာပါ။အခက်အခဲဖြစ်နေတဲ့မိဘတင်ပြည်သူတွေကိုအလူရှင်ကြီးရဲ့အကူအညီနဲ့မြို့နယ်ပအဖားကနေပြီးတော့စံတင်50စောတိုက်တဲ့အတွင်းမှာရှိတဲ့ကျေးရွာတွေကပံ့ပိုးမှုစံတင်60ကြောက်ထုကျေးရွာဒေသအချို့ကနေပြီးတော့ပံ့ပိုးကူညီမှုစံတင်80ရူအားအညီမျှခွဲဝေပေးခဲ့ရမှာမိဘတင်အိမ်အောင်စုတစ်ခုကိုစံတင်ကျော်စီခွဲဝေပေးနိုင်ခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းမိဘတင်အိမ်အောင်စု188ခုအတွက်တိန်အောင်စုကို2000ကျပ်စီအများပြည်သူအလှူရှင်တွေရဲ့အကူအညီနဲ့ပေးပို့ခဲ့တယ်လို့စောမြွနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအသိပေးထားပါတယ်။ဆက်လက်ပြီးပံ့ပိုးနိုင်ရေးကိုလည်းညှိနှိုင်းဆောင်ရွက်လျက်ရှိကြောင်းစောပအဖာကအသိပေးထားပြီးကူညီပေးရတဲ့ပြည်သူများစောတိုက်နဲ့အုပ်ချုပ်ရေးအဖွဲ့တို့အားကျေးဇူးတင်ဂုဏ်ပြုကြောင်းထုတ်ပြန်ခဲ့ပါတယ်။နောက်ထပ်အနေနဲ့အကြမ်းဖက်စစ်ကောင်စီကြောင့်ရေတော်မြို့နယ်မှာတစ်လအတွင်းနေအိမ်1200ကျော်မိလောင်ပျက်စီးပြီးတော့ပြည်သူ20ကျော်သေဆုံးခဲ့ရလို့အရေတော်ပအဖားထုတ်ပြန်လိုက်တဲ့သတင်းမှာအကြမ်းဖက်စစ်ကောင်စီကြောင့်စကိုင်းတိုင်းရေတော်မြို့နယ်မှာတစ်လအတွင်းနေအိမ်1200ကျော်မိလောင်ပျက်စီးပြီးတော့ပြည်သူ20ကျော်သေဆုံးခဲ့ရတယ်လို့အရေတော်မြို့နယ်ပအဖားကအသိပေးထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကနေအိမ်တွေကိုမိရှို့ပြီးပြည်သူတွေကိုတပ်ဖြတ်နေခဲ့ရအနာသိတဲ့အချိန်ကစပြီးတော့ယနေ့အချိန်ထိနေအိမ်အလုံးပေါင်း1265လုံးမိလောင်ပျက်စီးခဲ့ရပြည်သူ22ဦးကိုအကြောင်းမဲ့တပ်ဖြတ်ခဲ့တယ်လို့အေရော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖားကအသိပေးထားပါတယ်။နိုဝင်ဘာလ25ရက်မနက်ပိုင်းမှာစစ်ကောင်စီတပ်နဲ့ငွေရင်းရွာခန့်ပြူစောတီတွေကအေရော်နယ်တောင်ပိုင်းနမသိန်းရှိရွာကိုတနက်နဲ့ပစ်ပေါက်ပြီးတော့ဝင်ရောက်စီးနင်းပြီးနေအိမ်တွေမိရှုဖျက်ဆီးခဲ့တာဖြစ်ပြီးတော့လူနေအိမ်82လုံးနဲ့ပစ္စည်းတွေလေယာဉ်သုံးကျွဲနွားတွေစိုက်ပျိုးရေးဆက်မှုပစ္စည်းတွေမိလောင်ပစ္စည်းဆုံးရှုံးခဲ့ရတဲ့အပြင်နမသိန်းချီရွာကကျွဲနွားတွေနဲ့ရွှေငွေလက်ဝတ်ရတနာတွေကိုခိုးယူသွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။နမသိန်းချီရွာကိုမိတင်ရွှေ့ခဲ့ရမှာလေဖျန်းထားပြီးတော့မျက်စိမမြင်တဲ့အသက်60အရွယ်အဖွားဒေါ်ထေးမှာအရှင်လက်လက်နေအိမ်ကမိထဲမှာတည်ဆုံးခဲ့ရပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့လုပ်ရက်တွေကိုအယက်သားပြည်သူတွေအပေါ်ပြစ်မှတ်ထား၍တိုက်ခိုက်သောလူမဆန်သည့်အကြမ်းဖက်ဆရာဆွဲမှုများအဖြစ်မှတ်တမ်းတင်ထားရှိပြီးအဲ့ဒီပြစ်မှုတွေကို ICJ မှာတပ်တွေအဖြစ်တင်ပြသွားမယ်လို့ဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချေမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်။ရန်ကုန်မြို့မှာတော်လန်လူငယ်တွေကလူမှုတော်အမှား108နှစ်ပြည့်မွေးနေ့အကျိုးအထိမ်းအမှတ်ဖြင့်အကြမ်းဖက်ဆရာနာရှင်စန့်ကျင်လှုပ်ရှားမှုကိုဒီကနေ့မှပြုလုပ်ခဲ့ပါရယ်။မ
မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကျောင်းသားသမဂ္ဂတွေကအာဏာရှင်လက်ဆုပ်ထဲကအာဏာကိုဖြည့်ယူလို့မရဘူးဖြုတ်ယူမှရမယ်ဆိုတဲ့စာသားဘန်နာကိုကင်ဆောင်ပြီးတော့လှုပ်ရှားမှုပြုလုပ်ခဲ့ပါတယ်စကိုင်းတိုင်းရှင်းမှတ်ပင်ဆလင်ကြီးရွာပေါင်းဆောင်တပိတ်ကတော့628ရက်မြောက်အဖြစ်အကျန်းဘတ်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ချင်းတွင်းမြစ်ကြောင်းမှာအကျန်းဘတ်စစ်တပ်ရဲ့စစ်သမောတွေကရန်တမ်းပစ်ခတ်မှုတွေလုပ်နေတဲ့ကြားကပဲဆန္ဒပြဒေါ်လာပြည်သူတွေကတရားမဝင်အတူအယောင်ရွေးကောက်ပွဲလူဒုအားနဲ့တိုက်ဖြတ်ကြဆိုတဲ့စကားကိုကင်ဆယ်ပြီးတော့အကျန်းဘတ်စစ်တပ်စန့်ကြီးရေးချီတက်ဆန္ဒပြခဲ့ပါတယ်။ရင်းမှတ်ပင်မြို့နယ်မြောက်ချမ်းဆင်အနာရှင်စက်ကြီးရေးညနေခင်းတပိတ်အင်အားစုကတော့ဒီကနေ့မှာအကျန်းဖတ်စစ်တပ်ကြရှုံရေးချီတက်ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအာဇာနည်တို့အယူဖြင့်ဖက်ဒရယ်အလံတော်ကိုလွှင့်ထူကြဆိုတဲ့စကားကိုကင်ဆယ်ပြီးတော့ချီတက်လှည့်လည်ခဲ့တာပါ။ရမပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက968ရက်မြောက်အဖြစ်ဆင်အောင်ရှင်စန့်ကြီးဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကသွေးမအီးတဲ့ရွှေနယ်သွေးဆိုတဲ့စကားကိုကင်ဆောင်ပြီးတော့အကျန်းဖတ်ဆင်အောင်ရှင်အမြဲပြည့်ချေမှုန်ရေးချီတက်ခဲ့ပါတယ်။စကိုင်းတိုင်းလက်ပရောင်းတောင်ဒေသခံပြည်သူတွေကအကျန်းဘတ်စစ်တပ်ကြရှုံရေးဆန္ဒပြချစ်တက်မှုပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကတရားမဝင်တဲ့ရွေးကောက်ပွဲလူလူအားနဲ့တိုက်ဖျက်ကြဆိုတဲ့စကားတွေကိုကင်ဆယ်ပြီးတော့ချစ်တက်ခဲ့တာပါ။ရမပင်မြို့နယ်ရွှေအုပ်ကံတပိတ်စစ်ကြောင်းကဒီကနေ့မှာအကျန်းဘတ်စစ်တပ်ကြရှုံရေးညနေခင်းတပိတ်ကိုချစ်တက်ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်။ရမပင်မြို့နယ်ရွှေအုပ်ကံတပိတ်စစ်ကြောင်းကဒီကနေ့မှာအကျန်းဘတ်စစ်တပ်ကြရှုံရေးညနေစီစာတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်အတူရောင်ရွှေကောက်ပွဲလူထုအားနဲ့တိုက်ဖျက်ကြဆိုတဲ့စကားကိုကင်ဆယ်ပြီးတော့အကျန်းဖတ်စစ်တပ်ကြရှုံရင်ဟစ်ကြွေးမှုတွေနဲ့ချီတက်ခဲ့တာပါဆန္ဒပြတော်လှန်ပြည်သူတွေကနေမြင့်မြင့်တက်မှုတွေကြားရတဲ့ကနေပဲအကျန်းဖတ်စစ်တပ်ကြရှုံရင်ဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်တကရနိုဗ ెంబ ာလ28ရက်နေ့သတင်းနေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးရတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်